ပြပေးမယ်နော်ဘာလေးကဘလောက်လဲ100နေမှာတော့100နင်းပြောငါကြီးစီးပါစီးပါဘာတယောက်ရမလားဝေးမှာဝေးမှာမနည်းဘူးဝေးရန်ဝေးမှာဘလောက်မှတော့ငါ့ကွာ30လောက်မှာနော်ဝေးမှာမလို့ပါခဏပါရင်တော့ငါကြီးနာတလုံးပါရနော်ဆောက်သားလေး6စီလေးကောင်းပါရနော်20နီနီလောက်ကြိုက်တာငါကြီး20နီနီ20နီနီကြိုက်တယ်20နီနီကြိုက်တယ်6လေးလာတယ်ကွာမိုက်တယ်6တော်တော်လေးလာ ifake နေရပဲ20နီနီပေးရမလားအခြေစကစဲနီနီမရအောင်နော်ဟိုကြည့်အောက်ကနေကောက်ကြည့်မယ်နော်ကျွန်တော်ကောက်ကြည့်မယ်နော်ဗာလေး6သိန်းစီးပါတယ်ဗျ6သိန်း6သိန်းစီးရညီမဟေးစိန်ဝါရီလေးနာစာရှင်းနေဆက်တာလေးမစိုးကောင်းတယ်ဒါလေးဘလားလဲနှစ်ပွင့်ကိုတစ်ထောင်ပြောရနီနီပြောနီနီပြောတိုင်းနေရတယ်ကိုပြေအားရပုံရှိတယ်ဆိုတော့လျှားနိုင်လေးတိုင်းပြမယ်နော်ချောက်လေးကတော့ဝစ်ကွင်းလေးပါပဲဗျဝစ်လို့ရတယ်နော်ကိုရာတက်ပံကိုတို့ချက်တည်းရှိရှိဝစ်လို့ရပါတယ်စတိတတမ2ပါကိုတတမခွန်ပါဗျပေကြီးလေးရနော်ကိုနော်သူရလျားနိုင်လေးတိုင်းပြပါဗျကျွန်တော်တို့ကအထက်ပေါ်ရောက်သွားတဲ့အတွက်ကြောင့်အလျားနိုင်စင်တီမီတာလေးတိုင်းပြတယ်မီလီမီတာလေးပေါ့နော်ဟိုအပွင့်လို့ဆိုရင်တော့ကလတ်ချိန်နဲ့ချိန်ပြီးလို့ရပါတယ်နော်ဒုတိယ6.0ရှိပါတယ်ဗျာနော်အပွင့်အကြီးပါဗျအပွင့်လေးလေးကိုကျွန်တော်တစ်ချက်တိုင်းပြမယ်နော်6.6ရှိပါတယ်ဗျအလျားပါအနံလေးက8.0ပါဗျ6.4ရှိပါတယ်ဒုတိယလေးကနော်6လေးမဆိုးပါဘူးကနော်မင်္ဂလာပါမင်္ဂလာပါကျွန်တော်တိုးတိုးတက်တက်နဲ့တိုးတိုးတက်တက်လေးနဲ့လောက်ရအောင်ဗျာနော်အားလုံးလည်းဆိုအာယုံလေးအပြည့်ထည့်ပြီးရောလေနော်โอเคမင်္ဂလာပါကျွန်တော်အားလုံးတော့ပွဲစားရတော့ကိုအုံနေတယ်ဗျာကျွန်တော်ခင်ဗျာကြင်းများကြင်းတာနောက်တစ်ထပ်ရှယ်ရမှာဟိုဘက်နှစ်ခန်းထပ်ရှေ့ဘက်ကိုနှစ်ခန်းလောက်ထပ်ရှယ်လိုက်ပါအားလုံးတော့လာပြတဲ့ပွဲစားညီကိုအမတွေရောအကိုတွေရောညီမတွေရောမင်္ဂလာပါနော်ခါလေးက900အောက်ကြိုက်တယ်ကို900ကက်ကက်ကြိုက်တယ်ကက်ကက်900ကက်ကက်ကြိုက်တယ်900ကက်ကက်ကြိုက်ပါလေ900ကက်ကက်ကြိုက်တယ်ဈေးပွင့်ခိုင်းမလားဈေးပွင့်ရစီအောင်300ကိုကျွန်တော်ကကျတော့စီးပြီးမှလုပ်ငန်းလုပ်လို့ကောင်းတာပါနော်ကျွန်တော်ကျတော့ခါတဲ့ဟိုကြိုက်လို့ရှိရင်ကြိုက်တဲ့ပုံမှာမူတည်ပြီးတော့တက်တာမျိုးလည်းရှိတယ်ဘိုးတို့စီးသေးကျင်တာပါနော်အရန်ကွာရင်တော့မစီးပါနဲ့ဘာမှဖြစ်ပါဘူးနော်ဒါလေးတိန်းတုံးရပါတိန်းတုံးကကျွန်တော်ပြေးပါရနော်မပြတော့လားကြည့်ပါလေတိန်းတုံးရပါတိန်းတုံးရပါနော်ဒါလေးတုံးကစီးပါကွေရ300ဘလောက်စီးမလဲကိုလောက်ပါဘလောက်စီးမလဲကိုလေကို900လောက်မလုံးတော့ကိုဘလောက်စီးမလဲ900ကိုဘလောက်စီးမလဲ300ကိုစီးသွားစီးမကျွန်တော်တို့လောက်ရအောင်လေစီးမလောက်ရအောင်လေလုပ်ငန်းလောက်ရအောင်ဟုတ်ကဲ့စီးမလုပ်ငန်းလောက်ရအောင်လေကိုတကယ်လို့ကိုရမ်းကွာရင်လည်းဖြုတ်ပေါ့မကွာရင်လည်းကျွန်တော်ညှိပေးပါပေါ့ဟုတ်လားဒါ300ကပေးတယ်300စီးစီးမေးကြည့်လိုက်တယ်စီးရတယ်စီးကြည့်လိုက်ပေါ့ဗျအောင်းပါလေလက်ကောက်ခွင်းဆိုင်ကြီးတယ်လာပါတယ်လက်ကောက်လေးမစိုးတက်ကောက်လေးတွေပတိလေးတွေကျွန်တော်အောက်ချလို့မရအောင်နော်ကွဲထွားတတ်တယ်ဗျကွဲရွာပါနော်ဒီတကွဲကတော့အနာမရှင်းပါဘူးဗျနော်အများအနာတော့မရိုင်းဘူးပေါ့မြင်တာတော့ပါတာပါနော်ဒါလေးကဘယ်လောက်ပြောလဲတုံးကွဲတော့ဘယ်တော့300တော့ကိုလေးတိကိုလေးတိ50ဝေးဆိုင်က98ပါ98ခွဲ59ပေါ့58 59ရှိပါရဲ့နော်
ဝင်းဆိုင်၅ရှင်း၅ကိုဆိုဝင်းဆိုင်ကြီးပါတယ်တုံးဝင်းဘလားလဲနင်းနီးပြောရလားတကွင်းကို300တယ်တုံးဝင်းကို900တယ်ဟာလက်ကောက်ဈေးပါနော်58 59ရှိရပြဆိုင်ကသူကအလုံးဝင်းတော့ကိုအလုံးဝင်းမိုက်တယ်ဗျ6သားလေးလည်းမစိုးပါဘူးနော်ဒီမှာလိုင်းမကောင်းဘူးဗျာတဲ့ဘာဖြစ်တာလဲမသိဘူးဟုတ်ကဲ့ကောင်းပါပါဘို့499ရောက်မင်္ဂလာပါအဲ့ဒီနှစ်ကွင်းတိန်တုံးရပါဗျာနှစ်ကွင်းတိန်တုံးရနော်6ကဈေးရအတဲ့ပဲဟုတ်ကဲ့ရတယ်ကိုအဆင်ပြေပါတယ်ကြိုးစားခဲ့ပါဟောကိုနဲ့မင်္ဂလာလည်းဖြစ်ချင်လို့လေနော်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါစီးပေးတဲ့အတွက်ကျေးဇူးပါနော်ဒါလေးကပါလေမင်းရလားမရဘူးနော်ဒါလေးမရဟုတ်ကဲ့ခဏလေးပါနော်ကျွန်တော်ကြည့်ပေးမယ်200လေးမနေ့ကပဲပဲစုံလိုက်လေးနပန်းရဲ့လက်စွပ်ကဗရဲ့ကျိုးလေးရပါနော်တိတ်နေရစီးပြရလေးကမရဘူးတဲ့ဟုတ်ကဲ့ခဏလေးလားဟာနင်းနီးပြောပါငါကြီးဘယ်လောက်စီးမလဲ200ရမလားကက်လေးဟောတကွင်းကို150လားနော်တကွင်းကို150အောင်ကွင်းကို150အောင်အဘယ်ကိုကျွန်တော်ဆယ်ကြီးပိုင်းတော့ကောင်းကောင်းမြင်ပါတယ်နော်ဆယ်ကြီးပိုင်းကောင်းကောင်းမြင်ပါတယ်အနာလေးပါတော့အနာမရှင်းဘူးတော့ဆက်ကအနာမရှင်းဘူးလားအနာရှင်းရင်မစိုးဘူးဘာလဲဘယ်လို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 လဲကိုတောင်းဝင်းဘယ်လောက်စီးမလဲတောင်းဝင်းဘာရလောက်မှာဝေးရဝေးရကွာတွတ်ထွက်သေးရှိလားဘယ်လောက်ပေးထားလဲ390နော်ဟုတ်ကဲ့ကျေးဇူးပါဒါလေးကြာမယ်နော်တခြားကိုင်း390နော်အားလုံးကြည့်ပေးမယ်အားလုံးကြည့်ပေးမယ်ကိုအားလုံးတူးချင်းသွားမယ်ဗျာတူးချင်းသွားမယ်နော်ကျွန်တော်တူးချင်းသွားရအောင်ဟုတ်ရရထားလေးလေးရောင်းပေးမယ်နော်ကျွန်တော်တို့တဆုကမှာဘောကကနုတ်လေးထည့်ထားတာပါနော်အယုတ်လေးအင်္ဂလီနဲ့ဒါလေးဘယ်လောက်လဲဘယ်လောက်လဲဟဲ့250နားပါရင်တော့ငါဝင်ချိန်တင်လို့ရတယ်နော်ဝင်းဆိုင်က1769ပါနော်1769ပါကျွန်တော်တို့လက်ဆိုရင်ချောင်းတယ်ပေါ့နော်ကျွန်တော်လက်ဆိုချောင်းတယ်နော်ကျွန်တော်လက်ဆိုချောင်းတယ်ကျွန်တော်လက်နဲ့ချောင်းတာပါနော်ပြင်ပြန်တော့နော်ပြင်ပြန်ပိတ်ပြန်ပိတ်ကျန်တယ်တို့ချာတာရအောင်ပါ။အနီးနီးပြောပါ။နီးပြောရတယ်လို့ပြော။ဆယ်ပိုင်းရမလား။ဆယ်ပိုင်းပြီးတာလေ။ဆယ်ပိုင်းကြိုက်တယ်ဆယ်ပိုင်း။ဆယ်ပိုင်းကြိုက်တယ်ကိုကြီး။50ယောက်။50ယောက်။ဟုတ်โอเค35ထွက်ထားရတယ်နော်။ဒီမှာအရေးကိုလုံးဝလက်စွပ်ဖောက်ပြီးမှအရေးကိုဒီလက်ရထိုးထားတာပါနော်။အင်္ဂပင်္ဂထိုးထားတယ်။ချက်ကတော့အရေးအစ်စ်ပါတဲ့။ဒီပါပေါ့ဆစ်ဆက်ထုတ်ပြီးမှယူလို့ရရပါတော့။ချက်တရားကျွန်တော်တို့ကဆစ်ဆက်ထုတ်ပြီးမှယူပါလေနော်။ Okay 35တော့ချက်တယ်နော်။ချိန်ပဲချိန်ပဲနော်။ရှိကြည့်ဘလုံးအားလုံးကြည့်ပေးမှာကိုဆစ်ဆက်အားလုံးကြည့်ပေးမှာ။ဟုတ်ကြည့်ပေးမှာအားလုံးကြည့်။အဲကျွန်တော်ပေးသေးမမီလို့ပါကွာနော်။35ပေးသေးမမီလို့ပါ။ဟုတ်ခဏလေးပါကျွန်တော်ကြည့်မယ်နော်ခဏလေးခဏလေးဟုတ်ကဲ့ဒါလေးပလားလဲ6000ပါလားဒီနေ့ပြောဟုတ်လားနေ့ကမင်္ဂလာဖြစ်ရင်တော့ဒါလေးဆက်ဝယ်လို့ရအောင်နော်ဒါလေးကနီးနီးပလားမလဲမျိုးရည်ပဲပေါ့ตาแดမျိုးแดเฉยก็คลักก็တော့10กระเล็ดจ่อมั้ย6ก็10กระเล็ด10กระเล็ดจ่อပါเลยนะโอเคโอเคเอาน้านี่มาอาชีนี่มาอนาลีนี่แหละป่าวนะ18ตะตะมาชิชิมั้ยอะเลยอ่ะป่ะเนาะอนันลีได้มั้ย23ตะตะมา4ชิมั้ย7ตะตะมา9ชิเนาะป่ะမျိုးกาลาเว้ยกูเนาะမျိုးกาลาတော့ကရေကတော့မျိုးရည်ခေါ်ပါပါနော်မျိုးရည်အတားတန်းကအတားတန်းမြင့်ပါတယ်နော်မျိုးတန်းဆိုတော့အတားတန်းချီပါတယ်အနာကကျွန်တော်ပြမယ်ဒီအဆွေငုံသားမှာအနာရှိရတာပါနော်
စွဲငုံသွားမှနာရှိအောက်မှာတော့နည်းနည်းလေးအမဲအညိလေးနည်းနည်းလေးရှိတဲ့ရေကိုလက်မြင်ရတယ်နော်၆ကတော့တော်တော်နားလဲတာနီနီဘလားမဖြစ်ပါလဲชิทองขอเลยเต็งชิทองขอเลยเนาะเต็งชิทองขอပါတယ်ကိုကျော်စရာဝင်လက်កောက်မယ်လားโอเคကိုတည်ခြင်းရှင်းပတ်มาလာပါကျွန်တော်ပို့ပေးပါမယ်เนาะโอเคโอเคကျွန်တော်လက်ချီချိန်မှာအာယုံဆိုင်လောက်ရတဲ့အကြောင်းဒီချိန်မှာတော့မဲလားမမဲလားပေါ့နောက်တစ်ခုကကိုလက်កောက်ထုတ်ထားတာလေးတွေတော့အစားဆုံးတော့ကျွန်တော်ရှင်းပြလို့မရလို့ပါเนาะပြီးရင်တော့ရှင်းပတ်มาဒုမို့ပုံဆက်ပြီးမေးပါတော့ချဘောက်ကနေဗီဒီယိုကောခေါ်ကြည့်မယ်ဆိုလဲဒါမကိုကျော်စရာဝင်းထုတ်ပြရလေ။ဟောကိုကိုကျော်စရာဝင်းရဲ့ဒီလက်ကောက်လေးကိုကိုကျော်စရာဝင်းကိုတတ်ကြည့်ပါဗျာ။ဒါကျွန်တော်သူ့ကိုခွင်းချမ်းနေပါရဲ့ထုတ်တာအစားအဆုံးပို့ပေးထားရဲ့နော်။ဟာနော်။အကျန်းတော့ပို့ထားရဲ့နော်။ကျွန်တော်အချောတယ်လေးပါလေတော့ကျွန်တော်ဒီကအပြန်ကျရင်ကိုကျော်စရာဝင်းကိုပို့ပေးလိုက်မယ်ကိုနော်။ဘာလို့စီးမလဲနင်းနေပြ2000ကြိုက်တာ2000မနီး2000မနီး2000မနီးတိတဲ့ပစ္စည်းတိအတင်မှန်းတိရလေကိုဟုတ်ဟုတ်ကောအဲ့ဒါချက်ကြည့်ဘာရရတာလीလားမရတာလीလားမရဘူးမရတာလीလားဩမာလေး600နော်600ရဲ့200ရဲ့ပြီးရင်190ဟိုမရတယ်များနေအောင်ဒါလေးကလက်ပတ်ဘယ်လောက်လဲ5300တကုံးလဲလားတကုံးလဲမရအောင်နော်မရတာလေးခဏဖြီးမယ်ဗျခဏဖြီးမယ်နော်ကျွန်တော်ရတာလေးကိုကြည့်ပေးမယ်နော်ကဲကျွန်တော်မနက်ကမှဒီလက်အပ်ထားတာမနေ့ကကြောက်လေးလက်အပ်သွားပြီဗျဒါလေးက15ဒိန်းလေးဒါလေးရောင်းပေးမယ်ကိုနော်ချိုက်တဲ့မိတ်ဆွေညီကိုတွေလည်းအဆင်ပြေဆုံးဖြစ်အောင်ဈေးဥဖောက်မယ်ဗျဒီနေ့အတွက်ဒါလေးကပထမဦးဆုံးရောင်းပေးတဲ့ကြောက်လေးပါနော်ကြည့်ပေးမယ်ကြည့်ပေးမယ်ကိုနော်ကြည့်ပေးမယ်အကုန်ကြည့်မယ်ကိုဟုတ်လားရှိပြပါကွာကြည့်ပါပေါ့ငါကိုရကြည့်ပေးပါပေါ့ဟာလှတယ်ကိုနော်ရေးလေးရမိုက်တယ်15ဒိန်းရထားတယ်တော့ကို15ဒိန်းရထားတယ်15ဒိန်းရထားတယ်သူကအဝိုင်းမမောက်ဆောက်ဆောက်လေးပေါ့နော်ဝိုင်းလေးမမောက်ဆောက်ဆောက်လေးကျွန်တော်တိုင်းပေးမယ်တော့ကိုဒါ15ဒိန်းနဲ့ရပြီလားအထားရေဗျခွန်တရမရှိရှိမယ်အလျားနန်တိုင်းနေတော့ကိုခွန်တရမ၄ရှိမယ်ဗျဒုတယ်လေးကျွန်တော်တို့ကြည့်မယ်ငါတရမ0ရှိမယ်ဗျနော်ကြိုက်တဲ့မိတ်ဆွေညီကိုတွေအဲမြို့တမီးမြို့သားအကုန်ဝိတ်လွတ်ရတယ်နော်ကိုဒီမှာကြည့်ပါချောက်လေးလာပါဗျာသူရေရှင်းလေးတော်တော်လေးလာတယ်ကိုအနာအဆာမပါဘူးနော်ကိုကျွန်တော်တခါရေးပြောရောင်းပေးမယ်အဲအညီလေးနည်းနည်းလေးပါတယ်နော်ကိုနော်ဟိုချောက်ကတော့မြင်တာသို့မဟုတ်အနာအဆာသို့မဟုတ်အညီဖြစ်ဖြစ်တခုခုတော့ပါတယ်ကိုလောကမပါရင်တော့ချောက်စိမ့်မဟုတ်ဘူးနော်လောကရှင်းနိုင်လည်းရှိပါတယ်ကိုရှိပါတယ်နော်ဒါပဲရှားပါတယ်ကိုနော်ဒါအရေးတွေးလေးမဆိုးပါဘူးသူရဲ့အရေးကဟိုတပွင့်ကောင်းလေးပါပဲနော်ကျိုက်တဲ့မိတ်ဆွေညီကိုတွေပထမဦးဆုံးလူပဲပေးမယ်ဗျာနော်ပထမဦးဆုံးလူပေးမယ်ကျိုက်တဲ့ယူမယ်16သိန်းပါဗျာ16သိန်းပါ16သိန်းပါနော်ကျိုက်တဲ့ယူမယ်ဆိုရင်ယူ16သိန်းယူပေးပါနော်16ယူပေးပါနော်ဒီမှာကြည့်ပါမီးမထိုးဗျာဒါမီးမထိုးတော့နော်ဒါလေးကမနေ့ကစီးတယ်ဒီနေ့လာတဲ့ကြောက်ကလေးပါဗျာနော်ကျောက်စိမ့်မဲ့အလုပ်လုပ်ပါလေဗျကျောက်စိမ့်ခဏလေးပါနော်ခဏလေးပါဟုတ်ကဲ့ဘုရားတီဂျီဘုရားတီဂျီရနောက်ကိုဘေ့စ်မှာကျွန်မဖုန်းနံပါတ်လေးလာပေးပါကောဘုရားတီဂျီတဲ့မင်္ဂလာပါကွယ်ကျောက်ရေးသားလေးမိုက်တယ်နော်ဂျူနီယာနောက်ကြပါရယ်ကိုဝင်းဆော့ဆော့နောက်ကြပါရယ်ခလေးဘလောက်လဲနီနီပြောပါရှိုးတဲ့ကျောက်ကဘိုင်းတော့မကိုက်ဘူးကျွန်မဟုတ်လိုက်မကတ်အားလုံးကြည့်မယ်အားလုံးကြည့်ဟုတ်ပါအဆုံးကြည့်ပေးသားမယ်အဆုံးကြည့်မယ်အဆုံးကြည့်မယ်နော်ကြည့်မယ်ကြည့်မယ်ကိုကြည့်ပြီးတော့ခဏလေးနော်ခလေးဘလောက်လဲဖြည်းလောက်ကြနော်ကျွန်တော်အာယုံနဲ့လောက်လောက်တာဖြစ်တဲ့ကြောင့်အရင်မစူပါနဲ့ချက်ညီမလေးပြေပုံမယ်နော်ကြည့်မယ်ကြည့်မယ်နော်ကြည့်မယ်ကီစီလေးကြည့်တာနော်ဟုတ်ကဲ့ဟုတ်ပြီဟုတ်ပြီတဝဲတဲ့ထည့်ပေးမယ်တဲ့အရန်ညက်လို့ဟုတ်တယ်နော်အမေတေပါဦးမယ်နော်တရားလေးလူပြီးပြီးရောလူပြီးပြီးတေပါမယ်နော်ကိုရီးယားမှာဖြစ်တယ်လို့ပြောဟဲ့ဟဲ့ဟဲ့ဒါဘလောက်လဲဟမ်ဟောမနေ့ကဘလောက်လဲ5000ဟော9000နဲ့ဟာခုန6000နဲ့စီးတဲ့ဟာတွေကပေးလိုက်ပြီနော်ခဏလေးပါခဏလေးပါဒါလေးကင်တာမှားပါမယ်နော်
ဒါလေးဘယ်လောက်လဲ55နှစ်ကောင်း55တကောင်း5တိုင်းအောင5တိုင်းအောင်ကြိုက်တယ်နှစ်ကောင်း5တိုင်းအောင်နှစ်ကောင်း5တိုင်းနီနီကကအနာပါတယ်ညီမမရဘူးလားဟုတ်ကဲ့ကျေးဇူးကြည့်မယ်ကြည့်ပါအားလုံးကြည့်ကြည့်အားလုံးကြည့်ပါတအူးချင်းသွားမယ်ဗျာဆီကတခါလဲတန်းပေးတော့ဒီမှာအများနဲ့လောက်ရဆိုတော့လေနော်ကျွန်တော်တို့ကတကယ်လို့ဖြောက်လိုက်ပြီးပြန်ပေးလိုက်ပြီဆိုရင်ပြန်ကြည့်ဖို့မလွယ်ဘူးဖြစ်နေတယ်နော်အားကြောင့်မလို့ကြည့်ပေးမယ်နော်ခဏလေးနောက်လူကြော်သွားလို့ရှိရင်လေနော်အရင်လူပြန်ကြည့်ဖို့မလွယ်တော့ဒါလေးဘယ်လောက်လဲ150ကိုနင်းနေပြောပါညီမမင်းဈေးကရမ်းခေါ်လာပဲနင်းနေပြောနင်းနေပြောပေါ်လီလေးကမှမြုပ်ဆန်နေတော့ပေါ်လီလေးကမြုပ်ဆန်နေနင်းနေတရားနင်းနေတရားကျုပ်ဆန်လေးပါတော့ကျုပ်ဆန်လေးနဲ့ပေါ်လီဒါโอเคကျေးဇူးပါညီမကျုပ်လည်းကျွန်တော်တို့ကိုချီးမြှောက်ကြည့်ပါဦးဟုတ်လားကျေးဇူးပါကျေးဇူးပါအောင်ကြပါလေကြည့်ပြောဟုတ်လားလို့လည်းလေကျောင်းမောင်းလေးပြောပါလားဖရဲဒီလေးနဲ့ကျောင်းလေးကြည့်ပြောခလေးပလားလေ900ပြောတယ်နင်းနီးပြောကိုနင်းနီးတော့နေရနေနေ200ဆယ်ကြီးပိုင်းရမလားဆယ်ကြီးပိုင်းကြိုက်တယ်ဆယ်ကြီးပိုင်းဆယ်ကြီးပိုင်းတော့900ခေါ်တယ်ကွတော့နေနေ200ဈေးမယ်ကွကျွန်တော်ဆယ်ကြီးပိုင်းစစ်ထားတယ်ဟုတ်ကဲ့ဟုတ်ကဲ့အနာတော့အမြင်လေးနည်းနည်းတော့ရှိပဲအနာတော့မဟုတ်ဘူးကွတော့လုံးဝဒီမှာစောင်းပြီးကြီးမှမြင်ရတာအမြင်လေးတမီးရောတမီးရောအဲ့တမီးရောမင်းယူပါကောင်းတင်းနဲ့ကြည့်ရပါဦးနော်အမြင်လေးအမြင်လေးနည်းနည်းလေးဒီဘက်ထိတ်ပါပါနော်တပီးနဲ့တခြားထိုးမှတခြားတံပီးနဲ့တော့တခြားထိုးမှမြင်ရတယ်60 60 60 100အောက်ကောင်းကောင်းလေး60ကျွန်တော်တိုင်းပေးမယ်နော်ကိုတိုင်းပေးမယ်နော်ကိုတရမလေးရှိမယ်ရှစ်တရမတစ်ရှိမယ်ဗျအလျားနဲ့ပါနော်ဒုတယ်လေးတာတော့ကျွန်တော်တိုင်းပေးမယ်ဗျ၅တရမ0ရှိပါတယ်ဗျ၅တရမ0ပါနော်